ဒီကနေ့ဖျားသခင်ဖန်ဆင်းထားတဲ့နေ့ရက်တည်းလေးအတွက်ဖျားရှင်နာမတော်ဦးစွာချီးမွမ်းလိုပါတယ်။နေ့ရက်စဉ်တိုင်းကျမတို့ကိုယ်ကွယ်ကာပြီးလမ်းပြပို့ဆောင်ပြီးတော့မှဆုတောင်းပတ္ထနာပြုရတဲ့ခွင့်ပြင်ဆင်ပေးတဲ့ဖျားသခင်ကိုကျေးဇူးတင်တယ်လို့နေ့ရက်စဉ်တိုင်းကျမနဲ့အတူတကွနှုတ်ကပတ်တော်နဲ့ဆုတောင်းပတ္ထနာပြုခြင်းပါဝင်ကြတော့ယုံကြည်သူများအယောက်စီတိုင်းပေါ်မှာကျမတို့ရဲ့ဆုတောင်းတန်ငိုကြွေးတန်စကားနှုတ်မွတ်တန်များဘုရားသခင်နာညောင်းရဲ့အရောက်စီတိုင်းတင်တို့ရဲ့မိသားစုမှာလည်းပဲဘုရားသခင်ရဲ့ငြိမ်သက်ခြင်းအတိတ်တပံတယောက်ပါစေလို့နှုတ်မွတ်လိုပါတယ်။ဒီနေ့လည်းပဲကျမတို့နှုတ်ကပတ်တော်အပြင်ပထနာပြုခြင်းကိုကျမတို့သွားမှာဖြစ်ပါတယ်။ဒီနေ့အတွဲ The Word of God for Today စာလံနံပါတ်130အပိုင်ငယ်နှစ်စာလံနံပါတ်130အပိုင်ငယ်နှစ်ဖတ်ကြပါမယ်။စုတောင်းပထနာပြုဖို့ရန်အတွက်စာလံနံပါတ်146ကျမတို့ဆက်လက်ပြီးမှဒီနှုတ်ကပတ်တော်နဲ့စုတောင်းပထနာပြုခြင်းပြုလုပ်ရမှာဖြစ်ပါတယ်။အခုဖတ်သွားမယ့်ကျမ်းပိုက်ကစာလံနံပါတ်130အပိုင်ငယ်နှစ်အိုးထာဝရဖျားအကျွန်ုပ်ဤစကားတန်ကိုကြား၍အကျွန်ုပ်စုတောင်းပထနာပြုတန်ကိုနားညောင်းတော်မူပါ။အိုးထာဝရဖျားအကျွန်ုပ်ဤစကားတန်ကိုကြား၍အကျွန်ုပ်စုတောင်းပထနာပြုတန်ကိုနားညောင်းတော်မူပါ။အာမင်။ကျွန်ုပ်တို့ရဲ့စုတောင်းပထနာပြုခြင်းကိုဖျားသခင်ကနားညောင်းဖို့ရန်တွဲတောင်းလျှောက်တဲ့ကြံပိုက်ဖြစ်ပါတယ်။ကျမတို့ဆုတောင်းတဲ့အချိန်ပဲဖီးယားသခင်ကကျမတို့ရဲ့ဆုတောင်းတာများနားညောင်းပြီးကျမတို့မွတ်ဆိုတာများနားညောင်းမယ်ကြားတော်မူမယ်ဆိုတာယုံကြည်တာဖြစ်ပါတယ်လို့ဒီနေ့ကျမတို့ဆက်လက်ပြီးမှစာလံနံပါတ်146အငယ်တကနေကျမတို့မွတ်ဆိုပြီးမှအတူတကွဖတ်ရွတ်ပြီးမှဆုတောင်းကြပါစို့။အိုးငါဝိညာဉ်ထာဝရဖီးယားကိုချီးမွမ်းကြလောငါဒီအသက်ရှင်စဉ်ခါထာဝရဖျားကိုချီးမွမ်းမိငါဖြစ်စဉ်ကာလပတ်လုံးငါဤဖျားသခင်ကိုထောပနာတခြင်းဆိုမိမင်းများမှဆ၍မကယ်တင်နိုင်သောလူသားကိုမကိုးစားကြနှင့်မင်းများမှဆ၍မကယ်တင်နိုင်သောလူသားကိုမကိုးစားကြနှင့်အငယ်လေးစက်ဖတ်ရအောင်သူဒီအသက်ထွေ၍မြေတို့ပြန်သွားတတ်၏ထိုနှစ်ချင်းတွင်သူ၏အကြံစီတို့သည်ပြည့်စည်ကြ၏ယာကုပ်အမျိုး၏ဖျားသခင်မဆတော်မူသောသူမိမိဖျားသခင်ထာဝရဖျားကိုမျော်လင့်တော်သူသည်မင်္ဂလာရှိ၏ထိုဖျားသခင်သည်ကောင်းကင်မြေကြီးသမုတ်တရားနှင့်တကွအယက်ယက်၌ရှိသမျှတို့ကိုဖန်ဆင်းတော်မူ၏တိစာတော်ကိုအစဉ်မြဲစောင့်တော်မူ၏ညင်းဆဲခြင်းကိုခံရသောသူတို့အားတရားပြုတော်မူ၏ငတ်မွတ်သောသူတို့ကိုကြွေးမွေးတော်မူ၏ထာဝရဖျားသည်ချုပ်ထားခြင်းကိုခံရသောသူတို့ကိုလွတ်တော်မူ၏ထာဝရဖျားသည်မျက်စိကန်းသောသူတို့ကိုမြင်စေတော်မူ၏ထာဝရဖျားသည်နှိမ်ချသောသူတို့ကိုကြွပင့်တော်မူ၏ထာဝရဖျားသည်ဖြောင့်မတ်သောသူတို့ကိုချစ်တော်မူ၏ထာဝရဖျားသည်ဧည့်သည်တို့ကိုဆောင်မတော်မူ၏မုတ်ဆိုးမနှင့်မိဘမရှိသောသူတို့ကိုထောက်မတော်မူ၏မတရားသောသူတို့၏လမ်းကိုကကွိကောက်စေတော်မူ၏အိုးဇီယုန်မြို့တင်ဖျားသခင်တီးဟူသောထာဝရဖျားသည်ကာလအစဉ်မြဲကဘာဆက်ဆက်စိုးစံတော်မူလတန်တည်းဟာလေလုယာဒီကနေ့ကျမတို့ရဲ့ဆုတောင်းတန်ကိုနားညောင်းတဲ့ဖျားသခင်ကျွန်ုပ်တို့ဖျားသခင်ဟာတကယ်ပဲချုပ်နှောင်ခြင်းခံတော်သူများကိုလွတ်ခြင်းပေးတော်ဖျားဖြစ်ပါတယ်အာမင်ဒီမှာကျမတို့ပြန်လည်ပြီးဆင်ခြင်မှုရန်တွဲအခန်းငယ်3မင်းများမှစ၍မကယ်တင်နိုင်သောလူသားကိုမကိုးစားကြနှင့်မင်းများမှစ၍မကယ်တင်နိုင်တဲ့လူသားကိုမကိုးစားဘူးအငယ်5မှာ
ยากุอมิวอีพยาธิคินมหาสารโหมตอมิมิพยาธิคินทาวรพยาโกเหมี่ยวลิ่นตอตูดีเมงคลาสีอีมิมิพยาธิคินทาวรพยาโกเหมี่ยวลิ่นตอตูหาเมงคลาสีเมปิโรมาอังเงคนเนญินเซเชนขันยาตอตูโรอาตะยาปิ่ดอมูดีดีเขตดีคาดีเฉิงมาจมารุญินปันนี่เซเชนจมารุขันเนียเดบ่เนาะดินี่พยาธิคินกาจีดอมูเดเมี่ยนดอมูเดญินเซเชนขันตอตูโรอาตะยาปิ่ดอมูดีตะยาปิ่ดอมูเยทาวรพยาอเมียนซงตะยาซียินบาซีมะตะยาตอตูเบกโกพยาธิคินซียินยะเมอะยาดิอะลินเมียนปิ่ว
ตายาอีฉัน
ဖွင့်ပြပြန်လေရှင်းတံပြီးမကြခင်မှာအောင်လံလွင့်ထူနိုင်ပါစေလို့ဤနောကပတော်များနဲ့စုတောင်းပထနာပြုရင်ဂျာနာတော်သူကျွန်ုပ်နဲ့အတူတကွနှုတ်မွက်လေစုတောင်းတော်သူများပေါ်မှာလဲတင်းနေအိမ်သူအိမ်တာမိတာစုပေါ်မှာအတိတ္တပံဖျားခင်ရဲ့ညင်တဲ့ချင်းတရားပါစေလို့နှုတ်မွက်ရင်ကောင်းသောနေ့ရက်တည်းလေးပိုင်ဆိုင်နိုင်ကြပါစေ။